Hello, hello, Minglaba, MITDC, Comida, the Nejan, Josuvara, Janodini, Miawe Pedomet, Hinaro, Janoro, Comida Tema, Adobe After Effects, Software, Adobe Premiere Software, Maya Software, Bono, Maya Software, Photoshop Software, Dilumio Bono, Adobe Communion, Tolo, Software, Miai Bono, Alimio Tonda, Comida Domare, Matima Pitame, Shaladio, General Shimbia Pedoma Pipare. General already the mill so we don't love you, general the comida tema, this space terra, yola bono, umas general adiniama, the this space are Chausele Dadama Lege Beshidora bono, Chausele Dadama Lege bono, the marginal jeta, Chausele Dadama Lege bono, and our general are the Ayaledio, Tension Lulames, the this spellet, huh? Total ara ho tuya ba le me na jona di dina ma sha tha ma display switch bang block phit taw ma le bo no ket da swen do aku pathama song law ya ma lauk ka keyboard paw window ye area ko nai pya ma phit ba de window ye area ko nai pi do jona di niya ma da le ko copy ku pi do paste sha lai ma bo no da le ko copy ku ma di niya ma paste sha ma okay lauk ba ma okay lauk pi do da le aku swen a mai twe ne ne shi da bo no ada le do control a select pe lo le ya ba de di niya ma home 홍가니 미나 select all delete 로 보면 비엔도 다디 아게에 마페우 쓰면 다 스킨에 줘 라이 보노 다 대간다 피도 아이 피바데 넘버 2 အနေနဲ့ ကြတော့ right click ထောက် copy ယူ ပါမယ် copy ယူပြီးတော့ percent 10% ပေါ့နော် ပြန် keyboard ပေါ် window ရဲ့ area ကို နှိပ်ပါမယ် control v ကို ရှာပါမယ် okay နှိပ်ပါမယ် ဒါကြတော့ အခု တွင်းမြင်နေရတဲ့ဟာလေးတွေက 10 file လေးတွေဖြစ်ပါတယ် 10 file ဆိုတာအမိုက်တက်ရိုက်လေးတွေပေါ့နော် အဲ့ဒါကို select all လုပ်ပြီးတော့ delete လုပ်လိုက်ပါမယ် skin နဲ့ကြော်လိုက်ပါ လုံးလို့မရတဲ့ဟာကို ထားပေးလိုက်ပါမယ်နော် ကြည့်တာဆိုရင်တော့ နောက်ထပ်တစ်ခုက recent ဆိုတဲ့ဟာလေးဖြစ်ပါတယ် right click ထောက် right click ထောက် copy ယူပါမယ် copy ယူပြီးတော့ window ရဲ့ area ကို နှိပ်ပါမယ် right click ထောက် paste ရပါမယ် recent ဆိုတဲ့ဟာလေး ရောက်လာပါပြီ okay နှိပ်ပါမယ် okay နှိပ်ပြန်အခုမြင်တွေ့နေရတဲ့ဟာလေးတွေကအမိုက်တရိုက်တွေဖြစ်ပါတယ် သူ့ကို select all လုပ်ပြီးတော့ delete လုပ်ရမှာဖြစ်ပါတယ် ဒါဆိုရင်တော့ ဒါလေးကပျောက်သွားပြီပေါ့နော် နောက်ထပ်တစ်ခုက prefresh ဖြစ်ပါတယ် right click ထောက် copy ယူပါမယ် keyboard ပေါ် window ရဲ့ area ကို နှိပ်ပါမယ် right click ထောက် paste ရပါမယ် paste prefresh ဆိုတာဝင်လာပြီဖြစ်ပါတယ် okay နှိပ်ပါမယ် okay နှိပ်လိုက်လို့ရှိရင် permanent ကို continue ကို ထည့်နှိပ်ပါမယ် select all လုပ်ပါမယ် delete နဲ့ဖြတ်ပါမယ် delete နဲ့ဖြတ်ပြီးရင်တော့ do this for all current items skin နဲ့ကြော်ပါမယ် ဒါအခုဒါလေးကြံခဲ့တဲ့ဆိုရင်ပိတ်လိုက်ပါမလို့တော့ဘူးပေါ့နော်တဲ့နောက်ထပ်တစ်ခုက Windows log ကိုတော့ပါမယ် Windows log ကိုဘယ်နေရာနေတော့လဲဆိုတော့ဒီ computer icon ပေါ်မှာ right click ထောက် manage ကိုတော့ပါမယ် manage ကနေပြီးရင်တော့ဒီ event viewer ထဲကိုထည့်ဝင်ပါမယ် အဲ့နေရာမှာ Windows log ထဲကိုထည့်ဝင်ပါမယ် ဒီမှာ application file ရယ် security ရယ်ရှိတယ် setup ရယ် system ရယ် forwarded events ရယ်ဆိုပြီးတော့ ၄မျိုး ၅မျိုး ရှိတာပေါ့နော် အဲ့ဒီ ၅မျိုးမှာ ပထမဆုံးကျွန်တော်တို့က application နဲ့ပတ်သက်တဲ့အရာလေးတွေကို နှိပ်လိုက်လို့ရှိရင် ဒီလိုမျိုး file လေးတွေကြားလာမှာဖြစ်ပါတယ် အဲ့ဒီမျိုး file လေးတွေကြားလာလို့ရှိရင်တော့ clear log ကိုကျွန်တော်တို့က clear log ကိုနှိပ်ပြီးတော့ clear လုပ်ပေးရမှာဖြစ်ပါတယ် security ကိုဝင်ပါမယ် security မှာလည်း clear log ကိုနှိပ်ပြီးတော့ clear နဲ့ ရှင်းထုတ်လိုက်ပါမယ် setup ထဲကိုထည့်ဝင်ပါတယ် setup ထဲမှာကြတော့ clear ကိုနှိပ် clear ကိုပြန်နှိပ်ပါ system ဘက်ကိုသွားပါမယ် clear log ကိုနှိပ်ပါတယ် clear နဲ့နှိပ်ပါမယ် ဖြတ်ပါမယ် ပြီးတော့ forwarded events မှာမရှိတော့ဘူးပေါ့နော် ဒါဆိုရင်တော့ကျွန်တော်တို့ application ရယ် security ရယ် setup ရယ် system ရယ် forwarded events ရယ်ဆိုပြီးတော့ ကျွန်တော်တို့က clear လုပ်ပလိုက်ပေါ့နော် အမှတ်တရတွေမရှိတော့ဘူး နောက်ထပ်တစ်ခုကကျွန်တော်တို့လောမှာ CFA ဖြစ်ပါတယ် CFA right click ထောက်ပါတယ် copy ယူပါမယ် right click ထောက် copy ယူဒီ window ထဲကိုသွားပါမယ် window ထဲကိုသွားပြီးရင်ဒီ window computer ထဲကိုသွားမှာပေါ့နော် computer ထဲကိုသွားပါမယ် C window ထဲကိုသွားပါမယ် C window ထဲကိုသွားပြီးရင်ဒီနေရာမှာ right click ထောက် paste ရပါမယ် right click ထောက် paste ရပါမယ် ပေးရှာတဲ့အခါမှာ CFA ဆိုပြီးတော့ပေါ်ပါမယ်ဒီ CFA ကို copy ယူတော့ပေါ့နော် ကဲဒါဆိုရင်တော့ CFA ပေါ်လာပြီဆိုရင်အဲ့မှာဒီဘက်မှာရှိတဲ့ဟာလေးနှိပ်လိုက်ပေါ့နော် တစ်ချက်နှိပ်လိုက်ပေါ့နော် အဲ့ဒါဆိုရင် CFA file လေးတွေကြာရှိလာမှာဖြစ်ပါတယ် CFA file ကဘာတွေတုံးဆိုတော့ကျွန်တော်တို့ဒီ Adobe After Effects ရယ် Adobe Premiere ရယ်နောက်ပြီးတော့ဒီလိုမျိုး software ကြီးကြီးတွေသုံးလို့ ထွက်လာတဲ့အမိုက်တရားတွေပဲဖြစ်ပါတယ်အဲ့ဒီအမိုက်တရားတွေကိုမိမိတို့ရဲ့ကွန်ပျူတာထဲမှာရှိနေမယ်ဆိုရင်တော့ဒီစက်ကလဲလာမယ်နောက်ပြီးတော့စက်တွေပါတယ်ဟန်းလာမှာပေါ့နော်ဘာကြောင့်လဲဆိုတော့ Adobe After Effects ကိုတုံးလာတာကြာပြီ Adobe Premiere ကိုတုံးလာတာကြာပြီပေါ့နော်အဲ့လိုမျိုးကြာလာတာနဲ့အမျှကျွန်တော်တို့ဒီကိုရဲ့အိမ်ခန်းမှာပေါ့နော်ကိုနေတာကတော့ကြာပြီဒါမဲ့တန်ရှင်းတွေပါတယ်မလုပ်ဘူးဆိုရင်တော့အဲ့ဒီအိမ်တိုင်မှာဆိုရင်အမိုက်တရားတွေများလာပြီးတော့ကျွဲတွေပါတယ်များလာမှာပေါ့နော်အဲ့လိုမျိုးပေါ့နော်ဒီကွန်ပျူတာမှာလည်းဒီလိုပါပဲကျွန်တော် Adobe After Effects ကိုသုံးတယ် Adobe Premiere ကိုသုံးတယ်ဆိုရင်အမိုက်တွေအရန်ထွက်ပါတယ်အဲ့ခါကျတော့ကျွန်တော်တို့ကဒီ CFA ဆိုတဲ့ဒီဒါလေးတွေကိုပေါ့နော်ကျွန်တော်ဒီနေရာမှာရိုက်ထည့်ပြီးတော့ကျွန်တော်ရှာပေးရမှာပေါ့နော် CFA file မှန်တယ်များတော့အကုန်လုံးကျွန်တော်ဒီနေရာမှာလိုက်ပြီးတော့ဖြတ်ပေးရမှာပေါ့နော်ဒါဆိုရင်ဒီ trailer.mp3 44 100 pn-1.cf ဆိုတဲ့ဟာလေးတွေပေါ့နော်အဲ့ဒါကဘယ်လောက်ထိတောင်သူကဟိုဟာdisk space တွေများတယ်လဲဆိုရင်ဒီဘက်မှာလေးကြည့်လို့ရပါတယ်42.0 mb ရှိပါတယ်ဒါဒီဖိုင်ဆိုရင် 46.0 mb ဖြစ်ပါတယ်ဒါဆိုရင် 60.0 mb ဖြစ်ပါတယ်3.5 MB ဖြစ်ပါတယ်2.00 MB ဖြစ်ပါတယ်အဲ့လောက်ထိကိုဒါများပါတယ်နော်အဲဒီဘက်မှာဆိုရင်လည်း73 MB တို့450 MB တို့490 MB တို့348 MB တို့425 MB တို့ဆိုပြီးတော့ .cfa တွေကအရန်ကိုဖန်ဆိုင်များလာတဲ့အခါကျတော့ကျွန်တော်တို့ကဒီအဲ့ဒီ .cfa အကောင်လုံးပေါ့နော်ဒီအောက်ကဟာလေးတွေကျတော့မလိုပါဘူး.cat တို့ဘာတွေကမလို့ CFA ဘောနော် CFA file ပေါ့နော်ဒီ CFA file တွေအကုန်လုံးကိုကျွန်တော်တို့က delete လုပ်လိုက်မယ်နော်ဒီကနေတစ်ချက်နှိပ်မှတစ်ချက်နှိပ်ထားပြီးတော့ကျွန်တော်အပေါ်ကိုတော့မယ်ပေါ့နော်အပေါ်ကိုဒီကနေပြီးတော့ဒီ vertical scroll button လေးကနေပြီးတော့ switch တင်တော့မယ်အပေါ် switch တင်လိုက်လို့ရှိရင်တော့ဒီဒီမှာမြင်ရမယ်ဒီမှာရောက်လာလို့ရှိရင် keyboard ပေါ်က shift key ကိုနှိပ်ထားပြီးတော့ select မှတ်လိုက်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကဘယ်နှဖိုင်ရှိလဲဆိုတော့ဒီမှာလေးသူပြထားပေးပါတယ်89ဖိုင်ပေါ့နော်ဒီ89ဖိုင်ဟာဘယ်နှ GB လောက်ညီများလဲဆိုတော့9 GB ပေါ့ 7.25 GB နဲ့ညီများတာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ရဲ့ဒီ CFA ဖိုင်ကိုဖြတ်လိုက်လို့ရှိရင်ဘယ်နှ GB ရောတော့မလဲဆိုတော့9K ကြော်လေးရောတော့မှာပေါ့နော် 9K ကြော်လေးရောတော့ကျွန်တော်အခု display က 64K ရှိနေတယ်အဲ့ဒါကို 9K နဲ့ပေါင်းလိုက်တဲ့အခါမှာကြတော့80ကြော်တော့မှာပေါ့နော်အဲ့လိုမျိုးဆိုရင်ထိရောက်မှုရှိမရှိပေါ့နော်ကျွန်တော်တို့တွေဒါကို delete လုပ်မယ်ဆိုရင်တော့ဒီdelete လုပ်မယ်ဆိုရင် home ထဲကိုသွားလိုက်ပေါ့နော် home ထဲကိုသွားပြီးရင်ဒီနေရာမှာ delete ဆိုတာလေးရှိပါတယ်keyboard ပေါ်ဆိုရင်တော့ control d ကိုနှိပ်လို့ရပါတယ်ဒီကျွန်တော်ကတော့ဒီက delete ကိုပဲနှိပ်လိုက်မယ်နော် delete ကိုနှိပ်လိုက်တဲ့အခါမှာသူကဟောဒါတွေရောကျွန်တော်တို့အခုမြင်နေရတယ်ဖြတ်ပြီးသူကဖြတ်ပြီးတော့ပြင်မယ်လေအခုကပြောင်းမတော်သေးဘူးပေါ့နော်အဲ့ဒါဘာကြောင့်လဲဆိုတော့ဒီနေရာမှာကျွန်တော်တို့ကဒီ refresh button လေးကိုနှိပ်ပစ်လိုက်အဲ့လိုမျိုး refresh button ကိုနှိပ်ပစ်လိုက်လို့ရှိရင်အဲ့ CFA file တွေကိုကျွန်တော်တို့ကအကုန်လုံးဖြတ်ပြီးတော့ပြီပေါ့နော်အဲ့လိုဆိုရင်ဒီ Adobe After Effects သုံးတဲ့လူတွေ Adobe Premiere သုံးတဲ့လူတွေဒီ CFA file တွေကိုဖြတ်တက်လိမ့်မယ်လို့ထင်ပါတယ်ဒါဆိုရင် CFA file တွေကမရှိတော့ဒီ file လေးတွေကတော့ကျွန်တော်တို့အတွက်လိုအပ်တယ်လို့သဘောထားပြီးတော့ကျွန်တော်ပြန်ပြီးတော့ back ဆုပ်လိုက်မှာပေါ့နော် back ဆုပ်လိုက်ပြီးတော့ကျွန်တော်ကနောက်ထပ်တစ်ခုရှာခိုင်းမယ်နောက်ထပ်တစ်ခုက P.E.K. ဆိုတဲ့ file လေးပဲဖြစ်ပါတယ် P.E.K. ကို right click ထောက် copy ယူပါမယ် right click ထောက် copy ယူပြီးရင်ဒီ search box မှာ right click ထောက်ပြီးတော့ paste ရှာပါမယ်အဲ့မှာ P.E.K. file ဆိုတဲ့ဟာဒီမှာ80ဒေါ်လိုက်ပေါ့နော်ဒါလေးကိုနှိပ်လိုက်အဲ့လိုဆိုရင် P.E.K. file တွေဟာရှိတဲ့ဆိုရင်ကျွန်တော်တို့ဒီဒီအခုဒီနေရာမှာဒါလေးဟာပြည့်တော်လို့ရှိရင်သူကကြားလာမှာပေါ့နော်အဲ့လိုဆိုရင် CEK file တွေအကုန်လုံးကိုလိုက်ဖြတ်ပေးရမှာဖြစ်ပါတယ်နော်ဒါဆိုရင်ခဏလေးစောင့်ပေးလိုက်ပါပြီးမှပဲကျွန်တော်ဒီ size semicolon gigantic ကိုကျွန်တော်ရှင်းပြတော့မှာပေါ့နော်အဲ့ဒါဆိုရင်ဒီမှာ Adobe Premiere ရ Adobe After Effects ရသုံးတဲ့လူတွေက10 file ရ percent 10% ရ recent ရ prefetch ရ windows log ရ CFA ရ P.E.K. ရ size gigantic ရတွေကိုဒါတစ်လားတစ်ခါလောက်လုပ်ပေးလိုက်ပေါ့နော်အဲ့လိုဆိုရင်ကိုယ့်ရဲ့ set ဟာ nene 동로 강도알이 변어. 그다음에 그 저는 아디니아 마 PK 파일이야 잘라비라서 잘라비 잘라비서 막 그날에 막 샘플을 보너. 아디마 그 PDT 아생양 단에 PDT 샘플을 봐. 그다음에 아디마 저는 유튜브 채널에 메시지 배도 막 피파래. 아디 예 MITDC 컴퓨터 되는 소라로 저도 MITDC 컴퓨터 되는 안에 펀타의 유튜브 채널 배 피파래. 미얀마 나간도 나간다 아방도 아트에 보너. 저는 아디 때는 라마다나의 니고모노마를 온라인 안에 비어 프리 릴라나운데 펀베타의 때는 때는 온라인 때는 전에 마마오 보너 대초 루레 자로 저는 지마 때는 라마다나의 루레 자로 디 MITDC 컴퓨터 때는 유튜브 채널에만 원비어 릴라로 야바래 아이마 플레이리스트고 원라이로 시엔 미미노 자녀들의 바다여도 바다여도 릴라로 야만 피바래 오프마 포토숍 와드나 바래 루아 포토숍고 릴라면 마이크로소프트 와드나 바래 루아 마이크로소프트고 릴라면 아도비 피치메이커 와드나 바래 니고 모노마가로 아도비 피치메이커고 릴라면 나비로 에세 파워포인트 파워포인트 비디오 에디팅은 저는 아쿠 로로제 소프트웨어 2မျိုး고 아디가 로비로 딘페니다 보너. 디 Adobe Premiere 나비로 Adobe Premiere မှာလည်း versionတွေ အများကြီးရှိတယ်. 저는 Adobe Premiere CFA နဲ့လည်း 딘페ထားတာရှိတယ်. CC 2019 နဲ့လည်း 딘페ထားတာရှိတယ်. Adobe Premiere CC 2015 နဲ့လည်း သင်ခန်းစာတွေ လုပ်ပြီးတော့ 딘페ထားတာရှိတယ်. 나비로ဒီမှာဆိုရင် Adobe InDesign ပေါ့နော်. 그다음에 아쿠 저너디 디니아만 보노 아도비 포토숍 말레 아도비 포토숍 알레아웃도야 버전들이 많이 템페이터라 시바데 아니야마 나우테 땡힌다르 땡힌다르야 레 많이 템페이보 시바데 아신 야엔 야드로 묘 템페이도마 ဖြစ်ပါတယ်. 디 유튜브 채널ကို 짠နေတတ်တယ်ဆိုရင်တော့ like and share ဖြင့်အားပေးနိုင်ပါတယ်. နောက်ထပ်ညီကိုမောင်နှမတွေက လည်း ဆက်ပြီးတော့လေ့လာလို့ရတာပေါ့နော်. နောက်ပြီးတော့ဒီဘက်မှာကျွန်တော်တို့ YouTube channel ကိုဝင်လိုက်လို့ရှိရင်ဒီဘက်မှာ Facebook link တွေပေးထားပါတယ်. အဲ့ဒီ Facebook link တွေမှာလည်းတွားပြီးတော့အခါမဲ့လေ့လာလို့ရပါတယ်. အားလုံးပဲကျေးဇူးတင်ပါတယ်. ဒါဆိုရင်တော့ကျွန်တော်အခုဒီနေရာမှာ P.E.K. ပေါ့နော်. P.E.K. ဆိုတဲ့ file လေးတွေကိုကျွန်တော် select မှတ်ပါမယ်. select မှတ်တဲ့အခါမှာ keyboard ပေါ်က shift key လေးကိုမှတ်ပြီးတော့ဒီကနေပြီးတော့စပြီးတော့ select မှတ်မယ်. select မှတ်ပြီးတဲ့နောက်ပိုင်း နောက်ထပ်တနေရာမှာ select မှတ်တဲ့အခါမှာ keyboard ပေါ်က shift key လေးကို select မှတ်ထားပါတော့ select မှတ်ထားပြီးမှကျွန်တော်ကဒီ home tab ကိုသွားမယ်. delete ကိုနှိပ်ပါမယ်. home tab ကိုသွား delete ကိုနှိပ်လိုက်လို့ရှိရင်ဒီနေရာမှာ သူကဒါ refresh ကိုလုပ်လိုက်ပါတော့ refresh ကိုလုပ်လိုက်လို့ရှိရင် P.E.K. file တွေဟာအကုန်လုံးပြတ်တော့မှာဖြစ်ပါတယ်. ကဲနောက်ထပ်တစ်ခုကဘာရိုက်ရှာစရာလိုတဲ့လဲဆိုရင် size ပေါ့နော်. SIN အဲ့ဒါကိုခဏလေးစောင့်ပေးလိုက်ပါ. သူကအကုန်လုံးဖြတ်တော့ refresh လုပ်တာနည်းနည်းကြာတာပေါ့နော်. အဲ့လို့ဆိုရင် ကိုယ့်ရဲ့စက်ကအရင်လေးနေတယ်. Premiere သုံးတယ် After Effects ကိုသုံးတယ်ဆိုရင်ဒီ new line ကိုသုံးပြီးတော့ ကျွန်တော်တို့ရဲ့ဒီ hard disk space ကိုပေါ့နော်. disk space ကို free upload လုပ်လို့ရတယ်ပေါ့နော်. free upload လုပ်လို့ရတယ်. တက်တာဆိုရင်တော့အခုကျွန်တော်ဒီကောင်လေးကိုပြီးအောင်ဆောင်းလိုက်မယ်. ပြန်ပြီးတော့ကျွန်တော်ရဲ့ YouTube channel ကိုမိတ်ဆက်ပေးမယ်. ဒီမှာဆိုရင်တော့ဒီ window နဲ့ပတ်သက်ပြီးတော့သင်ခန်းစာတွေရှိမယ်. နောက်ပြီးတော့ YouTube နဲ့ပတ်သက်တဲ့သင်ခန်းစာတွေရှိမယ်ပေါ့နော်. နောက်ပြီးတော့ဒီဓမ္မ series နဲ့ပတ်သက်တဲ့ဟာလေးတွေရောရှိမယ်. အများကြီးပေါ့နော်. သင်ခန်းစာတွေအများကြီးတင်ပေးထားပါတယ်. နောက်ထပ်လည်းအများကြီးတင်ပေးဖို့ရှိပါသေးတယ်. ကဲဒါဆိုရင်တော့အခုဒီမှာဒါလေးကိုပြီးအောင်ဆောင်လိုက်ပါ. P.E.K. P.E.K. ပြီးရင်ကျွန်တော်တို့ကနောက်တစ်ခုကဒီ size ပေါ့နော်. အဲ့ဒါလေးကိုကျွန်တော်ဒီမှာရိုက်ရှာမယ်. size size semicolon size semicolon bien size semicolon aniyama size semicolon bien gigantic ပေါ့နော်. okay အဲ့လိုမျိုးရှာမရလို့ရှိရင်တော့ဒီလိုမျိုးကျွန်တော်က copy ကူးလိုက်မယ်. copy ကူးလိုက်ပြီးတော့ဒီနေရာလေးမှာပေါ့နော်. right click ထောက်မယ် paste ရှောင်းမယ်. 다비엔다오 사진에 샤라이바 너 사이즈 장간데 보너 비엔 카날에 상라이바 너 ကဲ ဒါဆိုရင်တော့အခုကျွန်တော်တို့ဒီနေရာမှာဒီဘက်မှာဆိုရင်လည်းဒါ link တွေပေါ့နော် YouTube link တွေရှိပါတယ်ဒီဘက်ဒီမှာလည်းနောက်ဒီဘက်မှာဆိုရင်လည်း Facebook link ရှိတာပေါ့နော်အခုလောလောဆယ်ကတော့ Facebook link တွေကိုဝင်လို့ရမှာမဟုတ်ပါဘူးဘာကြောင့်လဲဆိုတော့ဒီဒါနိုင်ငံရဲ့အကြက်တေးကြောင့်သူတို့ပိတ်ထားတာပေါ့နော်ကဲ ဒါဆိုရင်တော့အခုဒီဘက်မှာ YouTube link တစ်ခုကိုတော့ဝင်ကြည့်ပါမယ်ဝင်လိုက်တဲ့အခါမှာဒီလိုမျိုးဒါရိုမာဓာတ်ပုံနဲ့ဗီဒီယိုရိုက်ကူးရေးဆိုပြီးတော့ပေါ့နော်ဒီ YouTube link မှာလည်းတော်ပြီးတော့လေ့လာလို့ရပါတယ်ကိုဝါသနာပါတဲ့ဟာလေးတွေပေါ့နော်ကိုဝါသနာပါတဲ့ဟာလေးတွေကိုဒီဘက်မှာတော်ပြီးတော့လေ့လာပါဥပမာဒီမှာဆိုရင်ဒါPhotoshop နဲ့ပတ်သက်ပြီးတော့ဟာလေးရှိမယ် Adobe Illustrator နဲ့ပတ်သက်တဲ့သင်ခန်းစာတွေရှိမယ်နော်ပြီးရင်ဒီ video editing နဲ့ပတ်သက်တဲ့သင်ခန်းစာလေးတွေလည်းရှိမယ်ဒီဘက်မှာလည်းအများကြီးတင်ပေးထားပါတယ်နော်ကဲဒါဆိုရင်တော့အခုဒီမှာ size gigantic size gigantic ကမရှိလို့ရှိရင်တော့ဒီကဒါဆိုရင်ဟိုအမိုက်တွေပြီးသွားပြီပေါ့နော်ပြီးတယ်လို့ပြောရမှာပေါ့နော်မရှိတော့ဆိုတော့ကျွန်တော်ဒါကိုလောလောဆယ်ပိတ်လိုက်မယ်အထူးကတော့ကျွန်တော်ဒီအပေါ်ဟာလေးတွေကိုအထူးကလုပ်ပေးရမယ်နော်10pm %10% ရယ် recent ရယ် prefetch ရယ် windows law ရယ် CFA ရယ် P.E.K. ရယ်site gigantic ပေါ့နော်ဒါလေးတွေရယ်နော်ပြီးကျွန်တော်ပထမဆုံးဒီဘက်မှာဆိုရင်64K ဒါသမ 4K ပေါ့နော်64ဒါသမ 4K ပဲရှိတော့တယ်အခုကျွန်တော်တို့တွေဒီဝင်ကြည့်မယ်ဝင်ကြည့်ကွန်ပျူတာထဲဝင်ကြည့်ပါမယ်ကွန်ပျူတာထဲဝင်ကြည့်တဲ့အခါမှာသူက64ဒါသမဒီကဘယ်လောက်ဖြစ်သွားလဲဆိုတော့ 5K ပေါ့နော် free ဖြစ်သွားတယ်64ဒါသမ 5K ဒီဘက်မှာ64ဒါသမ5K ဆိုတော့ဒီဘက်မှာဆိုရင်ဟိုတက်တော့တာပေါ့နော်သူကအနေချင်းတက်တော့တယ်အဲ့ဒါလေးတွေကိုတခါကျွန်တော်တို့ကဒီဘက်မှာ right click ထောင်းအဲ့ဒါကိုဟိုdelete လုပ်ပလိုက်ပေါ့နော် delete လုပ်ပလိုက်ပြီးရင်ကျွန်တော်တို့လည်းဒါဆိုရင်ဘယ်လောက်တက်တော့လဲဆိုတော့သူကတခါတည်း90ကျော်တော့တယ်နော်ဘာလို့ဆိုတော့ဒီ CFA တစ်ခုထဲမှာ 9K ဖြစ်နေပြီပေါ့နော်အဲ့ဒါဆိုရင်90နဲ့ 10K ဒါသမ 10K ဆိုပြီးတော့free up space ဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးဆိုရင်ဒီသင်ခန်းစာကတော့အထူးက Adobe Premiere နဲ့ Adobe After Effects သုံးတဲ့ညီကောင်မောင်နှမတွေအတွက်ပဲဖြစ်ပါတယ်နော်တခြားပေါ့နော်ဒီ tension လုံးနီးနဲ့မတီးတဲ့မတက်တဲ့ညီကောင်မောင်နှမတွေကလည်းဒီနီးလိုင်းကိုအသုံးပြုပြီးတော့ကျွန်တော်တို့ရဲ့ computer disk space တွေကိုလိုက်ပြီးတော့free up လုပ်ပေးလို့ရပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ရပါမယ်အားလုံး bye bye